ဒီမှာကျွန်တော်ပုံတွေကြည့်ရတာပုံတွေတော့ထုတ်တဲ့နေငါးသားရဲ့ပုံတွေဒီမှာတော့လေးလိုက်ဒီမှာလည်းချုံချုံတုံးတက်ချက်ပါချုံချုံတုံးတက်ချက်ကလည်းတော့ခန်းတော့နားလုံးမှာပါပုံတုံးတက်ချက်ကပုံပေါက်ပြမတိုင်ဘူးအကန်ကိကနေပြီးတော့ဒီနောင်ရန်ကိစုံပြီဒီကိကာလာမှာဘာတွေလုပ်ခဲ့လဲဘာတွေထုတ်တက်လာလဲစီဝါရုပ်ကြီးလေရာဆိုင်ကိုကြီးပဲအဲ့တော့မှာကိတေလိုက်ပြီးတော့ပြောလို့ရှိရင်ဘယ်ကိမ
有什么通通在想对啦？即撇离活动，即是闽南人，即是闽南。今仔日闽南人要动啥活动？大家有什么下午？一节嘛少咯，喏。人物今仔日就闽南是闽南，我写表话哩，哦，地址要不要咯？地址过喏，喏。我就讲了闽南是闽南，教师学习就学习吧。但你了就老撇到来，不是哩嘛？学习就阿爸哩，学习包就阿爸哩。训练巴蒂啊！对吧？对，学三下。第一道就是第一道是嘛，杀鱼对吧？每种都在干的，一块外头做的。然后第前头的就是讲的杀鱼也干的，反正你讲的，属于苏江杀、金杀，喏，这些菜啊，江都干的，反正都杀鱼的，皮鲜鱼的，杀鱼的。然后有几嘛，就是杀鱼的人嘛，就比较快。比有种的，比有猪啊，这个菜，都是嘛杀鱼的鱼它有，比有猪，比有土菜。七天内都开，一路开压力也是。哎，苏州站嘛，我肯定得排的，别乱跑，路费是啦。不就话路费，哎呀嘛，那我们在哪里排的？然后在九一嘛的，今年就通过的，还有一些什么的，表面上都没有变化路费。那工作人员没进是？啊，工作人员没进嘛的，另外一个哪里？再加上你个不中年的才嘛啥都没。然后另外就那路啊，再通过了压力。公里有车票，哪里哪里哪里最近啊？那这什么方法话？哪里最近啊？哦，地下都下来个，地下表来个站的，挂了嘛吧？那就那路啊，另外就那路啊，把咱家的草木米了啦，就那田上的表啦，喏，田上表也挂站，就那路那田都木都挂站了，就那路啊。IDPI 的木水线嘛，就那田老了路，喏，田老了路比较。就那路啊嘞，就进了，就那话嘞，就进了沙田嘞，下马里嘞，下马路啊咯，江大里嘞，就进了。路比较高架呢，下马路宽点嘞，得要高，哦，就那田嘞，上不着那一点，房子都苦，然后沙田下嘞，就那话嘞，叫咯，江大里嘞，喏，田里嘞，得要高点咯，沙田嘞，就那路啊，江大些啦。哪里？就木水井路嘛，我马家路线。像比的发展路线，哎啦，六万的发展，完了 ，Friday 最多，那库油价来呢？哎，你好个，完了不要了，哎，这方面不咯？然后呢，表面叫嘛，主要就天那边，主要就高新，我估嘛，咱也都不要了。哪个容易过啊？啊，米罗米那点嘛，应该的，多长时间嘛？长时间嘛？一切都行嘛？高年也是比较多。ก็มีอาศัยอยู่นะก็มีอาศัยอยู่นะมาเต็มที่เอดีตัวนี้ก็นั่นแหละดูว่าสมมติว่าสมมติว่าเอดีตัวนี้ก็นั่นแหละดีสมมติว่าถ้าแค่เดี๋ยวเราได้เดี๋ยวเราจะได้อยู่เอ็มก็มีอาศัยอยู่นะมาเราดีแต่มาตีเลยยากนะสมมติว่าทำไมมาเอดีมีที่เดียวเนี่ยเราตีออกมาเอดีเราไปเอ็มก็มีอาศัยอยู่นะวันนี้ไปเอ็มเนี่ยแค่เดี๋ยวเราเนี่ยเอ็มว่าเลยเอ็มมาว่าเลยเนาะถ้าสิ่งที่เราไม่มาได้ก็มันตีอยู่เนาะเอ็มก็มันเป็นไปอย่างเดียวนะถ้าไม่
ဒီကနေ့တော့ကြာလို့ရှိရင်ဘေးအကင်လာပြီးရဲ့ပြေးရဒီဘေးလည်းပဲပြောင်းလာအဲ့တိုင်ကတူတူပဲ
ိမာနဲ့တင်ငယ်ပြီးဆုံးတော့တယ်ဟိုမှာကျတော့ကျွန်တော်တို့ပထမဆုံးဒုတိယဆုံးနဲ့ဒီလိုတင်သွားတာဒီမှာကျတော့လုပ်ငန်းနဲ့ပေါ့ခွဲခွဲလို့ကျွန်တော်တို့ဗိတ်ရဲနဲ့ဗိတ်အိမ်မာနဲ့ဆုံးတော့တယ်ကြီးပါအဲ့တော့အဓိကဘာလဲဆိုတော့ဤပညာဤပညာဆက်မှုဤပညာနေလို့ရှင်ခံရပါပဲအဲ့တော့ဤပညာမြင်ဖို့လုံးတယ်ဤပညာတွေမြင်အောင်စူးစမ်းရမယ်ဤပညာတွေနေငယ်တဲ့ဘက်မှာရှုံးတာကျွန်တော်တို့ကဘလောက်ပဲတော်တော့ဥပကတောင်မျိုးဖြတ်ပြီးတော့ဗန်ဒူလာစစ်တပ်ကချစ်ချီလာခဲ့တာဒါနိုင်ငံတကာအံဟောတယ်ဒီတော့တော်ရံပြီးလို့ဒီရက်ထဲနဲ့ဒီရံမုံရောက်အောင်လာတော့ဗန်ဒူလာရက်ကငါဗန်ဒူလာနော်ဒါမျိုးတော့တကယ်တမ်းကနိုင်လားမနိုင်ဘူးဤပညာပွားနေပြီအမြောက်တော့ရှိပါတယ်အမြောက်ချင်းမှမတူပါဒီကမီးရှို့အောင်မလို့မီးရှို့ပြီးတော့မှတွက်လိုက်မှာအမြောက်တွေရှိတယ်ဒါမျိုးတော့မတူဘူးဤပညာပွားတယ်လက်နဲ့ဤပညာသိုးရရပေါ်နေစက်မှုတော်နိုင်ရေးဒုတိယအဆင့်တော့လေကောင်းစီရတော့တယ်အများကြီးတိုးတက်တိုးတက်နေတာဤပညာပွားတဲ့ခါကျတော့ဘယ်လိုမှစိတ်ကပ်ကကောင်းလို့ရေသာတတိရှိရဲ့တန်မာရဲ့နော်ကြံ့ခိုင်နေအခုတို့ခံနိုင်ရှိမယ်အစာမခံနိုင်မယ်ဒါမျိုးတို့ဤပညာတာတဲ့အတွက်ကြောင့်လို့ခံရတယ်ဆစ်ရှုံးလာပြီတော့ဤပညာတိုးတက်ဖို့ဘယ်လဲဆိုတော့ဒါကိုရှင်းတန်းအောင်ပြောပေါ်တင်နေ message ပြီးတော့အင်းလေးစစ်ပွဲတွေကိုရေးတဲ့အခါမှာလည်းနော်ဒီလိုဤပညာလက်နဲ့ပြဘလို့စမ်းတယ်ဥပကလက်နဲ့ပြဒီလိုဖြစ်နေတဲ့အတွက်ဤပညာတာတဲ့လူနိုင်တယ်အဲတော့ဤပညာမတိုးတဲ့ရင်တော့သူများရဲ့ပြည့်နေတော့ခံနေတာဒီလိုပဲခံရတယ်ဤပညာနဲ့ရဲ့ဘယ်လိုလဲကျွန်တော်ကစံစက်ကြီးတွေကိုဝယ်ထားတယ်စံတွေထုတ်ပြီးမှဒီစံစက်ကိုကျွန်တော်မလုပ်ဘူးစံစက်ကိုလုပ်တတ်ဘူးကားတွေရရှိနေမယ်ကားမလုပ်တတ်ဘူးခုကားတွေလုပ်နေတယ်စက်မှုတော့မကားတွေဒီအင်ဂျင်ကိုမလုပ်တတ်ဘူးတော့ဝယ်ရဒီဟာကိုလုပ်တဲ့အတက်မတက်ဘူးဒါကြောင့်မို့စက်မှုနိုင်မှာဖြစ်တာအဲကြောင့်အင်္ဂလိပ်ကလည်းစံမှုတို့တဲ့အောင်လုပ်ပေမဲ့လို့စံဆက်ပဲပို့တယ်ပုံနှိပ်ဆက်ပဲပို့တယ်ဒီပုံနှိပ်ဆက်ကိုဘယ်လိုလုပ်ပေမဲ့ဆိုလုပ်တယ်ပုံနှိပ်ဆက်ကြီးပို့လိုက်ရင်ပုံနှိပ်ဆက်ကိုဘယ်လိုသုံးရမှန်းမသိဘူးသုံးဖို့အတွက်ကိုပါလေဟိုကပညာရှင်ကပေါ်တာသင်ပေးရတယ်ဒါကနဲ့ချင်းဒီပုံနှိပ်ဆက်ကိုဘုခေမနော်ညာတို့တဲ့တဲ့ပုံနှိပ်ဆက်ဘယ်လိုမှအတုံးတယ်အဲ့တော့ဒီပညာလေးပွားတဲ့အတွက်ကြောင့်ဘာနဲ့မှနဲ့ sorry ဥယောပနဲ့မှနဲ့နှိုင်းရှင်လိုက်တဲ့အခါကျဘယ်လိုပွားနိုင်အဲ့တော့လို့နိုင်ငံတိုးတက်ဖို့ဆိုရင်ဘာရင်လုပ်တင်တယ်ဘာလို့တိုးတက်အောင်လုပ်ရမလဲ။ဒူးစားရမယ်။ပညာ၊ဤပညာတိုးတက်အောင်လုပ်ရမယ်ဆိုရင် message ကိုရှင်းတန်းနဲ့ဒီဆက်တန်းမှာကျွန်တော်ကနည်းနည်းတော့တူးတယ်။သူကရေးအကြောင်းရင်းရတယ်ကျွန်တော်တို့ရင်တစ်ခါတော့ကျွန်တော်ပြောတယ်ဗိတ်တန်းတော့ကဆရာကြီးပြောခဲ့တဲ့အကြောင်းစာလေတန်းပြီးဖို့လေတန်းပြီးတဲ့ခါကတပိုင်းကိုပို့ပြီးသွား။အဲ့တော့ grade 9နဲ့ grade 12ရတဲ့အရင်ကြီးပေါ့အကြောင်းရတာ။ဒါနဲ့ရေးတဲ့စာရဲ့အဲဒီနံပါတ်နဲ့ပွားဒါနဲ့အားလုံးသိသွားပြီ grade 9ကိုရေးနေ grade 9ရဲ့ grade 12လာတာအဲ့ဒီအဲ့တော့ grade 9ပြီးသွားရင် level 9ပြီးသွားရင်တော့ channel မတက်နိုင်တော့ဘူး channel အလုပ်တွေလုပ်မယ်ဆိုတော့သိစင်တော့တမိုင်းနေသိသွားပါစေဆိုတော့ခက်တဲ့အထိ grade 9ကိုဆွဲရတာအဲ့တော့ grade 8ကစက်မှုတော်လိုက်ရင်ဒီမှာလည်း grade 11နဲ့စက်မှုတော်လိုက်ဘာလို့တူနေလဲ level ပြီးတဲ့လူတွေသိအောင်လုပ်တယ်ဒါလေးတွေကိုဆရာသမားတို့ကသိရတယ်ပြရမယ်ဆိုတော့ကိုကဒီခရပညာရေးဝန်ထမ်းဆရာဆရာမဖြစ်နေတဲ့ဆရာเนาะငါတို့တင်ပြောတာဘာကြောင့်ဒီလိုရေးထားတာလဲလဲတင်နေကတက်တာမတက်ရောက်လို့စက်မှုတော်တိုင်းကြောင့်မတည်ရဘူးလားဖြစ်သွားတက်တာမတက်နိုင်ဘူးအဲ့တော့လဲလဲပြီးလို့ရှိရင်ကျန်တဲ့တင်တန်းတွေရှိမှာ vocation နဲ့ဒါတွေတင်တန်းဖြတ်တဲ့ကာလကိုကသမိုင်းဝင်နေပြီးတော့ပါစေဆိုပြီးဆရာကြီးကဒီလိုစီမံထားတာเนาะအဲ့တော့ကျွန်တော်နားလိုက်ပါမယ်